အလုံးကိုမင်္ဂလာအပေါင်းနဲ့ပြည့်ဝတဲ့အနန္တခင်ဖြစ်ပါစေဖျားရှင်ကျွန်တော်ကိုနေ့ရက်တစ်တည့်ရက်ထပ်မမီပေးတဲ့ဒီတွေ့လက်ဖျားရှင်ကုန်းတော်ကိုချီးမွမ်းပါတယ်ဒီနေ့မနေ့ကျွန်တော်အတူတကွာအဟုတ်ပြုကိုယ်ဝေးရအတွက်နာနေ့ဝေးရခေါင်းစဉ်ကတော့ခရစ်တော်ယေရှုကိုမြဲမြဲကိုင်ဆွဲထားပါဆိုတဲ့ခေါင်းစဉ်ပဲဖြစ်ပါတယ်အဓိကကြံရက်ကိုဗမာတွေ့နိုင်လဲဆိုတော့အေဖက်
အချက်ဟုမူကားဝိညာဉ်တော်အားဖြင့်သင်တို့၏အတွင်းလူကိုခွန်အားနှင့်မြဲမြံခိုင်ခန့်စေ၍အငယ်ဆက်ကိုမှာဉာဏ်တော်နှင့်မသိနိုင်သောခရစ်တော်၏မြစ်တာတော်ကိုသိနာလေခြင်းက၎င်းသင်တို့သည်တတ်ဆွမ်းနိုင်သဖြင့်ဖျားသခင်၏ပြည့်စုံတော်မူခြင်းရှိသည်များနှင့်အညီပြည့်စုံကြပါမည်အကြောင်းငါသည်ဆုတောင်းလေရှိ၏ဖြစ်ပါတယ်ကျွန်တော်ရဲ့ဘဝအသက်တာမှာအရာအလုံးအစဉ်ပြေချောမွေ့နေမှာဆိုလို့ရှိရင်ယုံကြည်လက်ခံဖို့အတွက်အင်မတားမှလွယ်ကူပါတယ်။ဒါပေမဲ့အဲ့ဒီအချိန်မှာပြဿနာတွေတိုက်ခိုက်မှုတွေအဲ့လိုနဲ့ရင်ဆိုင်ရတဲ့အခါမှာကျွန်တော်ရဲ့စစ်မှန်တဲ့ယုံကြည်ခြင်းခွန်အားတွေပျောက်ကွယ်တတ်တယ်။တခါတခါကျွန်တော်ဘယ်လိုမျိုးပြန်မလို့တုတ်ပြန်နိုင်မလဲဘယ်လိုဖော်ပြနိုင်မလဲစဉ်းစားမှဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အပြစ်ကပါမှာအသက်ရှင်ခြင်းနဲ့အတူကျွန်တော်တို့လှုပ်ခါဆွဲချတဲ့စိတ်ပြည့်စရာတွေဒါအပြင်နာကျင်မှုတွေခေါင်းကိုက်စရာတွေဘယ်သူမှကျင်လို့မမဟုတ်ဘူး။ဒါကြောင့်ဒီအရာတွေရင်ဆိုင်တဲ့အခါမှာကျွန်တော်ရဲ့ယုံကြည်ခြင်းတွေဆုံးရှုံးပျက်စီးသွားတတ်တယ်။ဒါပေမဲ့ခရစ်တော်ယေရှုပေါ်မှာကျွန်တော်ရဲ့ယုံကြည်ခြင်းကိုဘယ်တော့မှမဆုံးရှုံးစေပါနဲ့။လောကမှာဖြစ်ပေါ်နေတဲ့နာကျင်မှုတွေပင်ပန်းခက်ခဲမှုတွေခံစားရတဲ့အရာတွေအားလုံးကခရစ်တော်အမှားကြောင့်ဖြစ်တာမဟုတ်ဘူးကျွန်တော်တို့တွေရဲ့ဒုက္ခတွေကြောင့်ဖြစ်ရတာဖြစ်တယ်ဒါတော်မှဘုရားသခင်ကသူနဲ့အတူထာဝရကောင်းခင်မှာဆံမြန်းနိုင်ဖို့အတွက်ကျွန်တော်တို့ကိုနေရာပြင်ထားပေးတယ်ဘုရားသခင်ပြင်ဆင်ထားပေးတဲ့နေရာမှာအိုခြင်းနာခြင်းတေခြင်းပင်ပန်းခြင်းနာကျင်ခြင်းမျက်ရည်ကျခြင်းဘယ်တော့မှမရှိပါဘူးဒါကြောင့်မို့ကျွန်တော်ရဲ့ဘဝအသက်တာရဲ့အသက်ရှင်မှုမှာဆိုလို့ရှိရင်ဖျားသခင်ကိုဆွဲကင်ပြီးတော့ကျွန်တော်ရဲ့ရည်မှန်းထားတဲ့ရည်ရွယ်ချက်ပန်းတိုင်းကောင်းကင်ကိုရောက်ရှိဖို့အတွက်ကိုဘယ်တော့မှလက်လွတ်အဆုံးရှုံးမခံပါနဲ့အမြဲတမ်းကျွန်တော်ဘ ਹੁ ပြုပါဆရာကျွန်တော်ကိုစုံစမ်းနောက်ရက်တိုက်ခိုက်တဲ့အခါမှာဆရာရဲ့ဖြစ်စီမှုကိုကျွန်တော်ရင်ဆိုင်ရတဲ့အခါမှာခရစ်တော်ကိုကျွန်တော်မြဲမြဲဆွဲကင်ထားပါခရစ်တော်ကိုမြဲမြဲဆွဲကင်ထားတယ်လို့ပြောတဲ့အခါမှာနှုတ်ကပတ်တော်ကိုဖတ်ရှုခြင်းဖျားဝန်း၌မွေ့လျော်ခြင်းဆုတောင်းခြင်းအချိန်တွေကိုကျွန်တော်ပို့ပြီးတိုးပြီးတော့ကျွန်တော်ရယူဖို့အတွက်လိုအပ်ပါတယ်အဲ့လိုဖျားသခင်နဲ့ကျွန်တော်တို့အတူရှိပြီးတော့နှုတ်ကပတ်တော်ဖတ်ရှိပြီးတော့ဝုပြုကိုယ်ဝဲပြီးတော့ဆုတောင်းခြင်းအချက်ကိုကျွန်တော်ပို့ပြီးရယူမှာဆိုလို့ရှိရင်ကျွန်တော်တို့လူရဲ့ညံနဲ့မမီနိုင်တဲ့နားမလည်နိုင်တဲ့ငြိမ်သက်ခြင်းတွေကိုကျွန်တော်ရှာဖွေတွေ့ရှိနိုင်မှာဖြစ်ပါတယ်ဖျားသခင်ကမှကျွန်တော်ယုံကြည်ပို့မှုတော့ထက်သန်လာဖို့အတွက်ယုံကြည်ပုံကိုကြီးမားလာဖို့အတွက်ဖျားသခင်ကတောင်းလျှောက်ပါတောင်းခံပါဝိညာဉ်ရဲ့လမ်းပြမှုကိုခံယူပါမရေတွက်နိုင်တဲ့ကျွန်တော်ရဲ့အခက်ခဲတွေအားလုံးကိုကျွန်တော်တို့ဖျားသခင်ကကျွန်တော်တို့ခွန်အားပေးတော့အောင်မြင်ကျော်လွှားစေနိုင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့မယုံကြည်ခြင်းเนาะကျွန်တော်ရဲ့မယုံကြည်ခြင်းကနေပြီးတော့ယုံခြင်းကိုပြန်တော့ဆွဲမြဲနိုင်ဖို့အတွက်နဲ့ကျွန်တော်ရဲ့အခက်ခဲပြဿနာအားလုံးကိုကျော်လွှားအောင်မြင်နိုင်ဖို့အတွက်ယေရှုခရစ်တော်ကိုကျွန်တော်မြဲမြဲဆွဲကင်ထားဖို့လိုပါတယ်။သင်တို့လည်းအသီးသီးလည်းယေရှုခရစ်တော်ကိုမြဲမြဲဆွဲကင်ထားတဲ့သူတွေဖြစ်ပါစေလို့ဆုတောင်းဆန္ဒပြုတယ်။အားလုံးယူသစွာဥညွတ်ပြီးတော့ဆုတောင်းကြပါစို့။အထက်ကောင်းဘုရားရှိတော်မူသောကျွန်တော်တို့အဖ
ကျွန်တော်ရဲ့ဘဝအသက်တာရဲ့အခက်ခဲမှန်သမျှအားလုံးကိုကျော်လွှားနိုင်ခြင်းတကွာဖျားရှင်ပြင်ဆင်ပေးတဲ့ကောင်းကင်ပန်းနဲ့ပန်းနိုင်ဆုလက်ကိုကျွန်တော်ရရှိနိုင်ဖို့အတွက်ခရစ်တော်ယေရှုကိုအစဉ်အမြဲမြဲမြံစွာကင်ထားသောသူများအသီးသီးဖြစ်စေပါမိအကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်